ပြောရွှင်ပွဲနေ့ရက်တည့်ရက်ဖြစ်ပါစေလို့နှုတ်ခွန်းဆက်ချင်ပါတယ်။ဒီနေ့ကတော့မေလ2ရက်နေ့အဓိကပြောသွားမယ့်ခေါင်းစဉ်ကတော့မာနော်ဤဇနီးအကြောင်းဖြစ်ပါတယ်။အဓိကကျမ်းချက်ကိုတရားသူကြီးမှတ်စာအခန်းကြီး73အငယ်23မှာတွေ့ရပါတယ်။မယားကထာဝရဘုရားသည်ငါတို့ကိုတတ်ခြင်းငါအလိုရှိတော်မူလျှင်မီးရှို့ရာရစ်နှင့်ဘောဆင်ပူဇော်တက်ကာကိုငါတို့လက်မှခံယူတော်မမူ။ဤအချင်းရာအလုံးစုံတို့ကိုလည်းပြတော်မမူ။ယခုအခါ၌ဤတို့သောစကားကိုလည်းမိန့်တော်မမူဟုပြန်ပြော၏။မာနွာဆိုလို့ရှိရင်ရိုးရိုးအေးအေးသမားဖြစ်ပြီးတော့ယုံကြည်အားနည်းတဲ့လူဖြစ်တဲ့ဆိုရင်သူ့ဇနီးကိုပြန်ကြည့်ရင်တော့သူ့ဇနီးကသူ့ထက်ပိုပြီးတော့ယုံကြည်ခြင်းမှာတဲကြွတဲ့လူလို့ကျမတို့ဆိုနိုင်ပါတယ်။ကျန်းစာရဲမှာတော့သူ့ရဲ့နာမည်ကိုမပြောထားဘူးเนาะမာနော်ရဲ့ဇနီးရဲ့နာမည်ကိုမပြောထားဘူး။ဒါပေမဲ့မာနော်နဲ့ဆိုင်ရင်ကျမတို့လေ့လာတဲ့အခါမှာမာနော်နဲ့ဆိုင်ရင်သူကပိုးပြီးတော့အာဝိညာဉ်ရေးဆိုင်ရာကိုပိုးပြီးတော့နားလေတက်သည့်တယ်ဆိုတာကိုတွေ့ရပါတယ်။တရားသူကြီးခန်းကြီး73အငယ်305မှာကောင်းရင်တမကလေးနဲ့ပတ်သက်လို့ပေါ့နော်။ဒီမာနော်ရဲ့ဇနီးစီလာပြီးတော့ညွှန်ကြားချက်တွေပေးတယ်။သူဒီဝမ်းမှာလွယ်နေရတဲ့အချိန်မှာဘာတွေဆောင်ရမလဲဘာတွေရှောင်ရမလဲပေါ့နော်။ဒီနာဇရီလူဖြစ်လာဖို့ကိုညွှန်ကြားချက်တွေပေးတယ်။ပေးတဲ့အခါမှာသူမပေါ့နော်။ဒီမာနော်ရဲ့ဇနီးကကောင်းကင်ကိုကောင်းကင်တမန်ကိုတွေ့တာနဲ့ချက်ချင်းသူကသိတယ်တဲ့နော်။သူသိတယ်ကောင်းကင်တမန်ပဲဆိုတာကိုသူသိတယ်။ဘာဖြစ်လို့လဲဆိုရင်ဒီတရားသူကြီးမဆာခိုင်း73ငယ်6မှာသူဘယ်လိုပြောလဲဆိုတော့ဖျားသခင်ကောင်းဝင်တမန်မျက်နာကဲ့သို့ကြောက်မဲ့ဖွယ်သောမျက်နာရှိသောဖျားသခင်ဤလူတယောက်သည်အကျွန်ုပ်စီသို့လာ၏တဲ့သူကလည်းမျိုးသူ့ယောက်ျားကိုပြန်ပြောပြတယ်ပြောပြောပြတယ်ဩမာနော်ကိုသူပြောတဲ့ခါမှာတဲ့မာနော်ကတော့မယုံနော်ဖျားသခင်ရဲ့လူဆိုတော့မယုံဘူးတိသူစနီးရဲ့စကားကိုတဲ့စာပွင့်လေးတပွင့်လောက်တောင်မှသူကအရေးမထားဘူးတဲ့เนาะအဲ့လိုမျိုးပြောထားတယ်မာနော်ကသူကိုယ်တိုင်ထပ်ပြီးတွေ့ချင်တဲ့ဒီလူကိုပေါ့เนาะအဲ့တဲ့ကိုထပ်တွေ့ချင်တဲ့အခါမှာထပ်ဆုတောင်းတယ်ထပ်ဆုတောင်းတဲ့အခါမှာထပ်ပြီးလာတယ်လာပေမဲ့ကျမတို့သိတဲ့အတိုင်းပဲကောင်းဝင်တမန်ကမာနော်စီကိုမလာဘူးသူ့ဇနီးကိုပဲလာတယ်เนาะအဲ့ခါမှာမာနော်ကပြောတယ်เนาะဟာကြောက်ကြောက်ဖို့အရင်ကောင်းတယ်လို့သူလိုမျိုးပြောတဲ့အခါမှာငါတို့တော့သေတော့မှာပဲလို့အဲ့လိုမျိုးသူကြောက်ကြောက်နဲ့ပြောတဲ့အခါမှာတဲ့သူဇနီးကကျမတို့ကအဖွင့်ကြမ်းချက်မှာပြောသလိုပေါ့နော်ဘလို့ပြောလဲဆိုရင်ဟဲ့ဘယ်ဟုတ်မလဲတဲ့ငါတို့သေးစေချင်းညာတို့အခုပူဇော်တဲ့ရစ်ကိုသူလက်ခံမှာမဟုတ်ဘူးတဲ့ငါတို့မသေးစေချင်းတဲ့အတွက်ပေါ့နော်ဖခင်ငါတို့ဒီရစ်ပူဇော်တာကိုလက်ခံတာဖြစ်တယ်ဆိုပြီးတော့သူ့ရဲ့ယုံကြည်တဲ့စိတ်နဲ့သူဇနီးကပြန်ပြီးတော့ပြောတယ်ပေါ့နော်မာနော်ရဲ့ဇနီးကိုကျမတို့ကြည်လေတဲ့ကျမတို့သခင်ခရစ်တော်ရဲ့မဲတော်မာရီနဲ့ကိုပန်ပြီးတော့အမှတ်ရစေသလိုမာနော်ကိုကြည့်ရင်လေတဲ့မာနော်ကကြတော့ယုံကြည်ခြင်းအားနည်းတဲ့အတွက်ကြောင့်ဘသူနဲ့သွားတူလဲဆိုတော့တဲ့နှစ်ချင်းဆရာယောဟန်ရဲ့ဖခင်နော်ဖခင်ဇာခရီနဲ့တူတယ်တဲ့နော်ယုံကြည်ခြင်းမှာအားနည်းတယ်မာနော်ရဲ့ဇနီးကကြတော့မဲတော်မာရီလိုပဲယုံကြည်တဲ့စိတ်ပြည့်အပြည့်အဝရှိတယ်ပေါ့နော်မာနော်ရဲ့ဇနီးကိုဖခင်ကရွေးချယ်ခဲ့ခြင်းကဘာဖြစ်လို့ရွေးတာလဲနော်ဒီဖခင်ရဲ့လူတွေကိုခေါင်းဆောင်မဲ့ခေါင်းဆောင်တယောက်ကိုငွေမဲ့မိခင်အနေနဲ့ဖခင်ရွေးခဲ့တယ်။ဘာဖြစ်လို့လဲဆိုရင်တဲ့သူတို့ဇနီးမောင်နဲ့ညောက်ကဖခင်အပေါ်မှာတစ္ဆာရှိတယ်။ယုံကြည်ဒါယုံကြည်တဲ့စိတ်လည်းပြင်းပြတယ်ပေါ့နော်။ဒါကြောင့်လည်းဖခင်ကသူတို့ဇနီးမောင်နဲ့ကိုရွေးချယ်ခဲ့ခြင်းဖြစ်ပါတယ်တဲ့။ကျမတို့အခုချိန်မှာလေတဲ့ကျမတို့ဖခင်ရဲ့လူတွေကျမတို့ဖခင်ရဲ့အသင်းတော်ကိုခေါင်းဆောင်ဖို့ခေါင်းဆောင်ဘုံမိသားစုတခုပေါ့နော်ခေါင်းဆောင်တူကိုမွေးထုတ်မယ်မိသားစုကိုရွေးချယ်မယ်ဆိုရင်ကျမတို့ကိုရွေးမလားကျမတို့မိသားစုကိုရွေးမလားဆိုတာကျမတို့ပြန်ပြီးတော့ကိုယ့်ကိုဆန်းစစ်ဖို့လိုပါတယ်ကျမတို့ရဲ့အိမ်ကျမတို့ရဲ့မိသားစုဟာဖခင်ရဲ့ခေါင်းဆောင်ကိုမွေးထုတ်ပေးနိုင်တဲ့ထိန်းချောင်းတင်ကြားပေးနိုင်တဲ့အိမ်ဖြစ်ရလားဆိုတာကျမတို့ကိုယ့်ကိုပြန်နေဆန်းစစ်ဖို့လိုပါတယ်ဒါကြောင့်ကျမတို့ဒီနေ့နနေ့ရံဝတ်မှာဘလို့အဆုံးသတ်ထားလဲဆိုရင်ကျမတို့အိမ်ဟာဖះရှင်လိုအပ်နေတဲ့ခေါင်းဆောင်ခေါင်းများနော်ဖះရဲ့အမှုတော်မှာတကယ်စိတ်ချယုံကြည်ရတဲ့ခေါင်းဆောင်ခေါင်းများကိုလေ့ကျင့်မွေထုတ်ပေးနိုင်တဲ့အိမ်ဖြစ်နိုင်ကြပါစေလို့ဆုတောင်းမေတ္တာပို့သပါတယ်ကျမတို့ခဏလေးဥညွတ်ဆုတောင်းကြပါစို့အထက်ကောင်းကိုတိုင်းရှိတော်မူကျေးဇူးရှင်ပါကိုရိုရှင်အထူးကျေးဇူးတင်ပါ၏
နေ့နနေ့ကြာနာသောနှုတ်ကပတရားတော်အတိုင်းကျမတို့ဤအိမ်အသီးသီးသည်ကိုရောရှင်ဤအမှုတော်ကိုဆောင်မြင့်သားများသမီးများကိုမွေးထုတ်လေ့ကျင့်သင်ကြားပေးနိုင်သောအိမ်များဖြစ်ဖို့ကိုရောရှင်ဖျားမစားတော်မူပါအမှုတော်လုပ်ငန်းအတွက်တကယ်ပဲတစ္ဆာရှိစွာယုံကြည်အားကိုးသောသူများဖြစ်ဖို့ပါဝင်ထမ်းဆောင်သောသူများဖြစ်ဖို့ကိုရောရှင်မစားတော်မူပါခရစ်တော်၏နာမ၌ယုတ်သိလေးမြတ်စွာဆုတောင်းသနာခံကြပါသည်ဖခင်အာမင်